ဟုတ်ကဲ့မမေဆိုရင်တနန္တာတင်တဲ့သူများအားလုံးမင်္ဂလာပါရှင်မင်္ဂလာပါဆရာမမမေဆင်များအားလုံးစိတ်ရင်ချမ်းသာခြင်းဂုဏ်ရင်ချမ်းသာခြင်းနဲ့ပြည့်စုံပါစေမင်္ဂလာချက်ပြေပေါင်းနဲ့လည်းပြည့်စုံပါစေရှင်ဆရာမရဲ့ဆုနဲ့ပြည့်စုံပါစေဆရာမရဲ့စိတ်ရင်ချမ်းသာခြင်းဂုဏ်ရင်ချမ်းသာခြင်းနဲ့ပြည့်စုံပါစေဟုတ်ကဲ့ပါဓမ္မမေဆင်များပြည့်တော်ဆုနဲ့ပြည့်စုံပါစေနော်ဓမ္မမေဆင်များရှင်ဒီခဲ့တဲ့ခေါက်တုံးကဆံမတီပြီးတမပဋ္ဌံဒေသနာတော့တင်းနှန်းလေးနဲ့ပတ်သက်ပြီးတော့မှဓမ္မမိတ်ဆွေတင်းနှန်းသားတင်းနှန်းသူများကိုဆံမတီတမ္ပတ္တိဆက်လေးဆက်နောက်သူနဲ့ပတ်သက်တဲ့အကြောင်းအရာလေးဖြစ်တဲ့ဓမ္မပဒဝိတုအစရှိတီတို့ကိုပြောကြားပေးခဲ့ပါတယ်အခုဆံမတို့တင်ရမယ်ပဋ္ဌံမြတ်ဒေသနာတော့မဆုဆောင်ဦးကလေးနဲ့ပထမဦးစွာမိတ်ဆက်မှာဖြစ်ပါတယ်ဓမ္မမိတ်ဆွေတို့ရဲ့လက်ထဲမှာဒီဆောင်ဦးကလေးအားလုံးရှိကြပါလားရှင်ရှိပါတယ်ဟုတ်ကဲ့ပါဒီဆောင်နဲ့တူတွက်ဖက်ပြီးတော့မှကပ်ပြားလေးသုံးကပ်လေးလိုပါလေရှင်ရှိပါလားရှင်ရှိပါတယ်เนาะโอเคနောက်တစ်ခါတင်ထောက်ကူအဲ့ဒီဆောင်အပားလေးလည်းလိုပါတယ်เนาะအလုံးသောသူတွေရဲ့လက်ထဲမှာဆောင်အုပ်ကြီးတအုပ်ရဲ့ဆောင်အပားလေးတအုပ်ရဲ့နောက်ပြီးတော့တင်ထောက်ကူကပ်ပြားလေးသုံးကပ်ရဲ့လိုပါလေရှင်โอเคပါအဲ့တော့အလုံးမဲဆောင်အုပ်ကိုကြည့်မယ်เนาะကျွန်မတို့ဆောင်အုပ်ဖုံးကိုယဉ်ကျေးလိုက်ပါအောင်ရှင်အလဲမှာဘာကိုရေးထားပါလေရှင်ပထမ24ပစ္စည်းဟုတ်တယ်နော်တစ်ခေါက်လောက်အားလုံးပူဇော်ကြည့်ရအောင်ဒီကုပစ္စယောအာရမဏပစ္စယောအတိပတိပစ္စယောနန္ဒရာပစ္စယောသမန္နန္ဒရာပစ္စယောတဟာသတာပစ္စယောအိယမိယပစ္စယောဒိဋ္ဌယပစ္စယောဥပနိဒယပစ္စယောဥရိစာတာပစ္စယောသစ္စာသာတာပစ္စယောအာတိဝနာပစ္စယောကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောဣန္ဒြိယပစ္စယောသာနာပစ္စယောမေကပစ္စယောတံတယုတ်တပစ္စယောဝေတယုတ်တပစ္စယောအဋ္ဌိပစ္စယောနတ္ထိပစ္စယောဝိကတပစ္စယောအဝိကတပစ္စယောတိဟုတ်ကဲ့ပါဓမ္မမိတ်ဆွေများရှင်ပဌာန်း24ပစ္စည်းနောက်ပြီးတော့ဒီပဌာန်း24ပစ္စည်းရဲ့ပတ်ဝန်းကျင်မှာရောင်ကြီးတော်လေးတွေကွန်မြူနေတဲ့ပုံကိုဆံမပြထားပါတယ်ဓမ္မမိတ်ဆွေများလည်းနောက်ပိုင်းကျရင်သင်ရပါမယ်နော်ဆံမတို့ရဲ့မျက်စောင်ဖျားရှင်သည်အဘိဓမ္မာ9ကျမ်းထဲကနောက်ဆုံးကျမ်းဖြစ်တဲ့ပဌာန်းကျမ်းပဌာန်းကျမ်းကိုဆင်ခြင်သုံးသပ်တော်မူစဉ်မှာရောင်ကြည်တော်6ပြာကွန်မြူကျက်စာထွက်ပေါ်တော်မူပါတယ်။ပဋ္ဌာန်းနဲ့ရောင်ကြည်တော်နဲ့ပဋ္ဌာန်းဘလုံးမှခွဲခြားလို့မရပါဘူးရှင်။ဒါကြောင့်မို့လို့ပဋ္ဌာန်းမြတ်ဒေသနာတော်ကိုရောင်ကြည်တော်နဲ့ပူဇော်တဲ့အနေနဲ့ဆံမကဒီလိုမျိုးလေးအဲ့ဒီမှာတရုပ်ဖော်ထားခြင်းပဲဖြစ်ပါတယ်။ဒီဆောင်အုပ်ရဲ့ထိပ်ပိုင်းလေးမှာတော့ဆံမတို့ငွေလယရဏဗိဓမာတင်နှန်းရဲ့လိုဂိုလေးပဲဖြစ်ပါတယ်နော်။ဟုတ်ကဲ့။ဆောင်အုပ်ရဲ့အောက်မှာရေးထားတဲ့ဆောင်အုပ်ကြည့်မယ်ဆိုရင်ပဋ္ဌာန်းဒေသနာတော်ပစ္စယုတ်ဒေတာနှင့်ပစ္စယနိဒေတာမတ်စုအချင်းလို့ရေးထားတာတွေ့ပါလားရှင်။ဟုတ်တယ်။ဆရာမမေးပါမယ်။ပစ္စယုတ်ဒေတာဆိုတာဘာကိုပြောတာလဲ။ပထမ24ပစ္စည်းအချင်း။ဗမေ့ရှင်တဏ္ဍာတင်တဲ့သူများဆော့ဆော့ပူဇော်လိုက်တဲ့ဟိတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောအဲ့ဒါကိုပစ္စယုတ်ဒေတာလို့ခေါ်တယ်နော်။ပစ္စယနိဒေတာဆိုတာရောဘာကိုပြောတာပါလဲရှင်။ပထမ24ပစ္စည်းအကျေဟုတ်ကဲ့ပါပထမ24ပစ္စည်းအကျေဆိုတာဒီလိုပါအေတုပစ္စည်းရောကိုပဲထပ်မံပြီးတော့မှဆရာမတို့အကျေပူဇော်တဲ့အခါဘယ်လိုပူဇော်လဲရှင်ဟေတုတံပြုတ်တကာနံဓမ္မာနံတံသမုဒ္ဓါမနိသရူပာနံဟေတုပစ္စယေနပစ္စယောဟုတ်ပြီနော်တပစ္စည်းချင်းတပစ္စည်းချင်းစီကိုအဲ့ဒါလိုအကျေပူဇော်တာကိုပစ္စယနိဒေတာဆရာမတို့ရဲ့ဒီမှတ်စုဆောင်လေးထဲမှာပစ္စယုတ်ဒေတာလို့ခေါ်တဲ့24ပစ္စည်းအကျေပစ္စယနိဒေတာလို့ခေါ်တဲ့24ပစ္စည်းအကျေသူနဲ့ပတ်သက်တဲ့တည်တည်တည်ထိုက်တဲ့မှတ်စုတွေကိုထုံနှုတ်ဖော်ပြထားခြင်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။အောက်မှာကတော့ဆရာမရဲ့အမည်ဖြစ်ပါတယ်နော်။ဒါလေးကိုတည်သွားပြီဆိုရင်ဓမ္မမိတ်ဆွေများဆောင်ကလေးကိုလှမ်းပါမယ်။ဆောင်လေးကိုလှန်တဲ့အခါမှာဓမ္မမိတ်ဆွေများပထမတစ်မျက်နာကတော့ရေကန်ဖြစ်ပါတယ်ရှင်။နောက်ဆရာမတို့ဆက်ပြီးတော့မှလှန်မယ်။နောက်ဒုတိယတစ်မျက်နာမှလှန်လိုက်မယ်ဆိုလို့ရှိရင်ဆရာမရဲ့ကိုယ်ရည်အချင်းလေးဖြစ်ပါတယ်။နောက်မှပဲအေးအေးဆေးဆေးဖတ်ကြည့်ပါနော်။ကိုယ်ရည်အချင်းလေးတွေကိုဆရာမတို့ကြော်သွားမယ်ရှင်။တရွဲ၊နှရွဲ၊သ
三月和二月，二月老教导比什么些？马蹄糕我对吧没？阿罗对吧那些？对吧的呢 ？OK， 马蹄糕那么哪些吧的？你要买马蹄糕也阿妈搬家结果对吧那些？对吧呢？先把我不做比吧我先。不出现的嘞，的地没有，爸爸傻傻的爸爸傻，有地没得，慢慢的发。阿妈好耶，阿妈平耶，单位耶发，有哪里高山树下，心情难心多。先把一搬家这里去吧嘞喏，那对面那两边吧先。把一他吧嘞先。地南大地南土娘爷，不看地的那多，人家无面贵。妈咪说了给多，不看面地的那多，地南我得要地有不得，地南大地南土里个。比如得要地有啊嘞，对，比如做地啊嘞，是吧嘞？那比如，比如天面有啥吧嘞？比如江边有嘛嘞？苏拉里里，一大滩江边吧嘞？阿么等拍卖楼高嘛嘞？那嘛一一些些拍进喏，上面那嘎鸡、嘎龟、嘎鹅、嘎鸡。里面那八娃的是 ，OK， 上面那五个要八娃的是，上面那五个不做比吧。咪咪看那个。看那里吧，是，先把那里交下来，为人标标标先咯，把米先拿先。好了，咪咪看那个，说的，先把路的话没说了，也是他的看那个，都得把看那个路口的，差到对的嘛，也是他的看那个。哎，你看那个个，那些那边视频，他们里也的喏。哎咯，先把路话那些那边视频，不听的在那了个，等有别的看嘛。哥等有他的，哎，但哥也是他的看那个有能，都得把也是他的看那个有能个。那些那边视频呢，把路的嘛嘞，瞬间懂得到嘛呗，就把的。哎，那个那些那边视频，他们里也的喏。妈咪说伢爷不听说啦嘞，这家教养个在那蛮好呗。先把路嘛是的，有能力也讲究生生木个呗，在那偏得对。先把路嘛是的，看那个有能力个嘞。这都别信嘞，懂得瞬间来，阿拉们那别信。那地皮别信，南都那别信，阿山西的别那山里别信，这别信比这别信比。瞬间懂得比罗马，先把路的呀，有能力也讲究生生木专业在地里个。里面的包包拿来看嘛，不谈的呀，萝卜嘛，没得嘛，金牛，零零零的，大大的呀，里呢，你来你来，见为他，比如嘛，部门有派大门，步骤大门，来能见到大门，所以，不如家里呀，奶奶说了，生来几家娃就行，别家人啊，提着带爸爸呢。第，红姐别爱追追的，真你该有，你该拿些，你。别无法安的不得妙的，你现在要思念抱着都，为了变成垃圾。都，你多干的，面对月，面对你多干的，多月多月面对垃圾。你，一日打一日天，一天你多谁的，心里有谁，你够。他有多一些嘛，见了多难免的多，就会问吧，一个喵喵听，老爸拉近，啊，记得他天生多，谁也生来，先拉多人听伢的，我的谁人也得多，天命的，记得他的书，黄花煎熬，就会可心难解。OK 吧，哎，你阿姐哥，先妈你比罗妈，他们比罗妈，姐姐奶奶表表比妹咯，那么这个表妹不做比吧先。红姐姐啊，对对，等你再走，你再来先。妈咪是苗先，他妈也他的红的喏，红手拉包表拉完了先。红手拉，先妈罗的妈咪说罗的屋内的屋舍端里的红我表拉啦。地里嘛，表嘞，碰啊，爸爸嘞，骨头干我表啦吧，对吧？没事呀，地路碰起来哒，是吧？地路骨头干起来哒，路表啦，撇巴嘞喏。OK， 哎，么咱嘛，今天明天的不谈明天的那罗，先马路的呀，好啦，店家的、里拉的，因为他比那些就怕不着你马罗，哎，你都也碰路口的骨头干的哈，
但你的盖头等你的茶波波比罗马免得拉的鸡妈拉的路搜路间皮巴的是那么你个不走吧是你无法安德烈夫的妙语你心上头你面包盖头面包真正拉的是像马路的妈妈是罗马被无法喵喵的是啦巴黎是巴黎OK, 와도마미세미야헝피너그래란자로하라샤마로리야샤마로마베우바디냐논로디베우바디마자야오바지네소비로마어가다네시코비인수당간마바바네샤마로부정지자마니어가다네바다마시코라이게수당간레자요이도가도야도에조아자에베리바가동바ရပိရှိပါယံသူမျိုးငါပါဝိပတိတရားလေးပါယတနာတရားငါပါတို့မှဆိုပြီးတော့ဆံမတို့ဒီဘေးတွေမကြောက်ရပါစေနဲ့လို့ဆုတောင်းလားမဆုတောင်းဘူးလားဆုတောင်းကြတယ်လေဒါကြောင့်မို့လို့ဆံမတို့မှာတလောက်များပြားလာတဲ့ဘေးရန်အန္တရာယ်တွေဟာဆံမတို့ပတ်ဝန်းကျင်မှာဝန်းရံနေတာမဟုတ်လို့လေပထမမြတ်ဒေသနာတော်ဟူတာပုံမှန်ရွတ်ပံဖတ်ပါပူဇော်ပါနှလုံးသွင်းပါတဲ့ကြောက်ရောက်လာမဲ့ဘေးအန္တရာယ်အမျိုးမျိုးဟာတဖြည်းဖြည်းနဲ့ပါဖြစ်လာမလဲဟလာကင်းစင်လာပါလိမ့်မယ်တဲ့ဒီမှာတော့ရေးထားပါတယ်ရှင်နေရှင်ကြရောက်တဲ့အခါမှာစင်းနှင်းပေါက်ကလေးတွေလွင့်ပြောက်သွားသလိုပဲဆ iam မတို့မှာရှိတဲ့ဘေးဥပတ်တင်ဟာလည်းအဲ့ဒီလိုမျိုးနည်းနဲ့လွင့်ပြောက်သွားနိုင်ပါတယ်လို့ဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်ပထန်းကိုတင်ယူနာကြတဲ့အတွက်ဖုံးချက်တင်လို့ခေါ်တဲ့ကုသိုလ်ကံတွေကလည်းကြီးမားဥမာတင်နောက်တစ်ခါကျရင်ဘေးဥပတ်အမျိုးမျိုးကနေလဲကင်းစင်ဥမာကနေโอเคအခုနံပါတ်3ကိုဆက်လက်ရှင်းပေးပါမယ်ပူဇော်ပါရှင်ရေတော်ကံဒီရေတော်ကံဒီတုံးရေတုံးဘာမင်းစင်များရှင်ကံနိုင်နေဆိုတာကြားဘူးပါလားရှင်ဘာကိုပြောတာပါလဲအဆဆရရအစင်မပြေဘူးเนาะဘာပဲလုံလုံမအောင်မြင်ဘူးစိတ်ဆင်းရဲစရာစိတ်ရှုပ်စရာစိတ်ညစ်စရာစိတ်ပူစရာဝမ်းနည်းစရာကြေကွဲစရာဒီလိုမျိုးတွေနဲ့ဘာဖြစ်လဲကြုံတွေ့နေရတယ်အဲ့ဒါဟာကံနေနေနေပြီလို့ပြောကြတယ်လေ။အော်ဓမ္မမိတ်ဆွေများကိစ္စမရှိဘူးတဲ့။အဲ့ဒါလို့ကံနေနေတဲ့သူဟာပထမမြတ်ဒေသနာတော်ကိုရွတ်ဖတ်မယ်ပူဇော်မယ်နှလုံးသွင်းသားမယ်ဆိုရင်နေနေတဲ့ကံတွေကလေတဖြည်းဖြည်းပါဖြစ်လာနိုင်လေ။မြင့်တက်လာနိုင်ပါသေးတယ်တဲ့။ဒါအပြင်ဓမ္မမိတ်ဆွေများရှင်ဒီမှာရေးထားပါသေးတယ်။မြင့်တက်နေတဲ့ကံကလည်းတိုးပြီးတိုးပြီးမြင့်တက်အောင်မယ်လေရှင်။ဒါဆိုရင်ကံမြင့်နေဆိုတာဘာကိုပြောတာလဲ။အမြင်နေဆိုတာဆ iam မတို့လုံဆောင်သမ ्या တွေအားလုံးဘာဖြစ်လဲအောင်မြင်နေတာเนาะစီးပွားရေးလူမှုရေးအစစရရအစဉ်ပြေတယ်ပညာရေးတွေလည်းထွန်းကားတယ်တိုးတက်တယ်ပေါ့အများကြီးရှိပါတယ်เนาะအဲ့တော့ဓမ္မမိတ်ဆွေများစိတ်ချမ်းသာစရာနောက်ပြီးတော့ဆ iam မတို့ဒီဝမ်းမြောက်စရာကျဉ်တ်စရာနှစ်သက်စရာကျဉ်နှူးစရာလေးတွေပဲကြုံတွေ့နေရတယ်ဆိုလို့ရှိရင်ကံနေမြင့်နေတယ်လို့ဆိုလိုအောင်ပါပေါ့ဟုတ်ကဲ့ရှင်အဲ့တော့ပထမမြတ်ဒေသနာတော်ကိုညွှတ်မယ်ဆိုရှင်ကံနေတဲ့သူလည်းကံမြင့်အောင်မှဖြစ်တဲ့အပြင်ကံမြင့်ပြီးသားသူကလည်းဇာတ်တဲ့တပုံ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 ပြီးတော့မှကံနေမြင့်လာပါလိမ့်မယ်ဖွင့်လာထွားလာပါလိမ့်မယ်တဲ့ဟုတ်ကဲ့အဲ့ဒါလို့ဆိုလိုခြင်းဖြစ်ပါတယ်ရှင်ဒါဆိုရင်ပထမမြတ်ဒေသနာတော်ကိုရွတ်ဖတ်တဲ့အတွက်နံပါတ်၄ကဖုံးချက်တည်ရည်တွေတက်နေတကယ်တော့မြင့်မယ်နံပါတ်၄ကဘေးဥပတ်တည်းကင်းစင်မယ်နံပါတ်၃ကကံနေတဲ့သူကံမြင့်ပြီးတော့ကံမြင့်တဲ့သူပုံပုံပြီးတော့မှမြင့်သွားမယ်တဲ့ရှင်နံပါတ်၄ကိုပူဇော်ပါသီလကအမြင့်ရှိခြင်းသီလကိုစေတ္တိစီရင်ဒုရေမိတို့အာရုံအမြင့်ရှိမှာရေတော်တော်အမြင့်ရှိသူကျူဝေမိတာဣန္ဒမြာတိသာပါပါရှင်ဓမ္မမိတ်ဆွေများရှင်ဆရာမတို့ဓမ္မမိတ်ဆွေတို့ရဲ့ဟဲ့လားစိတ်တန်တန်မှာကိလေသာအမြင့်ကျဲတွေနဲ့ညှထင်းနေတတ်ပါတယ်တဲ့ဓမ္မမိတ်ဆွေများဟလာကိလေသာဆိုတာဘာကိုပြောလဲဆိုတာသိပါလားရှင်ကိလေသာဆိုတာကတခြားတရားတွေမဟုတ်တဲ့ဆ iam မတို့တွေရဲ့စိတ်ကိုပူလောင်အောင်ညှဉ်းနှံအောင်အစိုးတတ်တဘာဝတွေဖြစ်အောင်မကောင်းချိုးတွေပေးအောင်လုပ်တယ်ဟလာအကုသိုလ်စိတ်ဆေတသိက်တွေပဲဖြစ်ပါတယ်အဲ့ဒီအကုသိုလ်စိတ်ဆေတသိက်တွေဟာဆ iam မတို့ရဲ့တန်တန်မှာဖုံးလွှမ်းနေပြီးတော့မှဓမ္မမိတ်ဆွေများပထမမြတ်ဒေသနာတော်ကရွတ်ဖတ်ပူဇော်နှလုံးသွင်းသွားမယ်ဆိုရင်အဲ့ဒီပုံကုံမှာအဲ့ဒီညစ်ထင်းနေတဲ့ကိလေသာအညစ်အကြေးတွေဟာတဖြည်းဖြည်းနဲ့ကင်းစင်လာမယ်ညော့ပါလာမယ်ပပျောက်သွားမယ်အဲ့ဒါဟာဘာနဲ့ဥပမာပြထားလဲဆိုလို့ရှိရင်စင်းနေညူတိန်ဒူတိန်မိကို
nga myo daw a nyi chin ma lut kin ne la min kae do phyu phwe win ba ee ta mya mya phin la pa la me so lo da ga daw ta phie phie tu daw kaung phit la me lo so lo chin phit par de syam ma mi me syam ma lo dhamma mi su lo ye bwa ma ji bwa bo to tet bo chan ta bo aung myin bo lo la ma lo u la da a pyin dhamma mi su nya tu daw kaung phit pho ko lo la ma lo u la ဗမေရှင်များရှင်ကြီးပွားတိုးတက်ချမ်းသာတယ်ဆိုတာကတဘဝပါပဲနောက်ဘဝနောက်တဏှာတွေအထိအဲ့ဒီကြီးပွားခြင်းတိုးတက်ခြင်းအောင်မြင်ခြင်းတွေကိုဟလာဟလာဆရာမတို့တွေကယူသွားတည်သွားလို့မရပါဘူးဟုတ်တယ်နော်ဆရာမဆိုလိုတာကဒီလိုပါဆရာမတို့တဘမေဆွေတို့တစ်နေ့တစ်ချိန်မှာတက်တန်းကန်စွမ်းနေကုံဆုံးလို့ဆုတိကြရမယ်တင်ဆောင်ရမယ်ဆိုရင်ဆရာမတို့နဲ့အတူပါသွားမှာကဆရာမတို့ဘဝတသက်တာမှာပြုလုပ်ထားတယ်ကုသိုလ်ကောင်းမှုတွေရဲ့တခါတရံမမရွရင်ပြုထားမိတယ်အကုသိုလ်မကောင်းမှုတွေရဲ့ဒီနှမျိုးပဲပါသွားမှာပါကျန်တဲ့ချစ်ခင်ရတဲ့ဇနီးခင်မွန်းသမီးသားမိမိပိုင်ဆိုင်တဲ့စီးစိမ်ဥစ္စာရတနာလုပ်ငန်းစည်းပွားအလုံးထားခဲ့ရမှာဟုတ်လားမဟုတ်ဘူးလားဟုတ်တယ်နော်အဲ့တော့ဒီဘာမင်းစင်များကိုကလေဒီဘဝမှာကြီးပွားတိုးတက်အောင်မြင်နေပြီမှန်တော်လေပဲသူတော်ကောင်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်မကောင်းတဲ့သူဖြစ်ခဲ့မယ်ဆိုလို့ရှိရင်ဆရာမတို့တွေကជីပွားတိုးတက်ချမ်းသာခြင်းဟာတဘဝတာဖြစ်ပြီးနောက်ဘဝနောက်တဏှာမှာတော့အပယ်လေးပါးနဲ့ဆက်သွင်းနေပြီးတော့မှယင်လေးပွဲဖြစ်ရမှာပေါ့ဒါကြောင့်မို့လို့ជីပွားတိုးတက်ချမ်းသာဖို့လဲလိုသလိုသူတော်ကောင်းဖြစ်ဖို့လဲအမတန်လိုအပ်လာပါတယ်သူတော်ကောင်းဖြစ်ခြင်းနဲ့ဆိုရင်ပထမမြတ်ဒေသနာတော်ကိုရွတ်ပါဖတ်ပါပူဇော်ပါနှလုံးသွင်းပါစိတ်အစဉ်မှာဆွဲကပ်နေတဲ့ကိလေသာအညစ်အကြေးတွေတစ်ဖြည်းဖြည်းကင်းစင်လာပြီးတော့သူတော်ကောင်းဖြစ်လာပါလိမ့်မယ်လို့ဆိုလိုခြင်းဖြစ်ပါတယ်ရှင်ဒါဆိုရင်ပထမတေသနာတော်ကိုရွတ်ဖတ်တဲ့အတွက်နံပါတ်၁ပါပါလေဘုံချက်တရေတွေမြင့်တက်လာမယ်နံပါတ်၂ဘေးဥပတ်တွေကင်းစင်လာမယ်နံပါတ်၃ကံနဲ့တဲ့သူကံမြင့်ပြီးတော့ကံမြင့်တဲ့သူပုတ်ပုတ်ပြီးတော့မြင့်တက်လာမယ်နံပါတ်၄ကိလေသာအညစ်အကြေးတွေကင်းဝေးပြီးတော့သူတော်ကောင်းဖြစ်လာမယ်ဆိုတော့ကို၄ချက်ကိုသိသွားပြီနော်နောက်ဆုံးတစ်ချက်နံပါတ်၅ကိုပူဇော်ပါရှင်ကိလေသာမြင့်သောစိတ်အစဉ်ပါရှင်သာတော်မြတ်ကြီးသာအစဉ်နဲ့တွေ့ဖို့ဖြစ်ပြီးကိလေသာစုတော်သူကိုဘာမှမရှိတော့ဘူးလေဒါမင်းဆွေများရှင်ဆရာမတို့ရဲ့တန်တန်မှာကိလေသာအညစ်အကြေးတွေကင်းစင်လာပြီဆိုလို့ရှိရင်အဲ့ဒီမှာဉာဏ်ပညာတွေလည်းပေါ်လာပါပြီအမှန်တိုင်းသိမြင်တဲ့ဉာဏ်ပညာတွေပေါ်လာပြီးတော့မှအဲ့ဒီလိုဉာဏ်ပညာတွေနဲ့တဆင့်တဲ့ပြီးတော့မှဆရာမတို့တွေကတရားဓမ္မတော်တွေကိုဆက်လက်သင်ယူခြင်းစူးစမ်းပွားများအားထုတ်ခြင်းတွေဆက်ခါဆက်ခါပြုလုပ်သွားမယ်ဆိုရင်ဆရာမတို့ရဲ့စူးစမ်းအားထုတ်မှုလည်းမှန်တယ်ပါရမီတွေလည်းပြည့်တယ်ဆိုလို့ရှိရင်ဆရာမတို့ဒီတစ်နေ့တစ်ချိန်မှာအရိယမက်ဖို့တွေဆက်ရောက်မှာဖြစ်ပါတယ်အရိယမက်ကိုရသွားပြီဆိုတာနဲ့ဟောတန္တရာအစဉ်တည်းကပါလာတဲ့ကိလေသာထောင်အထုကိုအဲ့ဒီမက်စိတ်နဲ့တခါတည်းဖြိုခွဲဖြစ်စီပြလိုက်တာနောက်ထပ်တခါထပ်ပြီးတော့မဖြစ်တော့ဘူးပေါ့သောတာပတ္တိမက်စိတ်နဲ့ကိလေသာထောင်ထုကိုအဲ့ဒီမှာဖြိုခွဲမယ်နောက်တဆင့်တက်ပြီးသက္ကရာဂါမိမယ်တဆင့်တက်ပြီးအနာဂါမိမယ်တဆင့်တက်ပြီးအရဟတ္တမယ်အရဟတ္တမယ်နဲ့ဖြိုခွဲလိုက်တဲ့အချိန်မှာတော့တသံဉာဏ်လုံးတွေကပါလာတဲ့အကုသိုလ်ကိလေသာတွေကိုအပြီးတိုင်ဖြိုခွဲဖြစ်စီနိုင်တော့မှာပဲဖြစ်ပါတယ်เนาะအဲ့ဒီလိုဘယ်တော့မှပြန်မဖြစ်အောင်ကျောခွဲဖြစ်စီရင်မွတ်မွတ်ကြေအောင်ပြုလုပ်ရင်းနဲ့အရိယာသူတော်ကောင်းကြီးတွေအစစ်နောက်ဆုံးမက်ဖို့နိဗ္ဗာန်ဝန်ဆံနိုင်တဲ့အစင့်ကိုရောက်သွားစေနိုင်တာပထမမြတ်ဒေသနာတော်ဖြစ်ပါတည်းရှင်။ဒါကြောင့်ပထမတရားတော်တွေကိုလေ့လာသင်ယူရတာအမတန်မှအကျိုးရှိလာတယ်ဆိုတာကိုဆရာမအနေနဲ့ပြောပြလိုရင်းဖြစ်ပါတယ်နော်။